ကိုနာမမင်းမရှိပေမဲ့ကိုအမြဲသတိရနေအောင်မင်းချိန်တဲ့ကပ်ကလေးကိုထည့်ပေးလိုက်တယ်ကိုတတိယမင်းနော်ဟာဘာတို့ရာဒီဥတုရဲ့ထဲမှာဘယ်ရာဒီဥတုမှာနေလို့အကောင်းဆုံးလဲစောင်းရာဒီပါခင်ဗျာသိကြီးလဲလားသမောလေးလေးပါခင်ဗျာဇလန်လေးကတော့ဆရာအကြည့်တော်ရေးထားတဲ့ဇလန်လေးပါပဲပေါ့ပေါ့ပါပါပါပေါ့ပေါ့ပါပါပဲဒါဟာတာပဲရိုက်တာပါเนาะဟိုကျွန်တော်တို့ဘောလီဝုတ်ကပေါ်ကားတကားလို့သတ်နိုင်လဲရပါတယ်ជីဝေတာကတော့ဟိုအခက်ခဲတွေအကြက်တဲတွေစာဝတ်နေရေးအစင်မပြေတာတွေပညာရေးကျန်းမာရေးစီးပွားရေးဘယ်အရေးမှမအဆင်မပြေတဲ့နော်တိတ်ပြစိတ်ချမ်းမြမ်းသာသာနဲ့နေလို့မရတဲ့လူဖြစ်ကျိုးမနှက်တဲ့ကျွန်တော်တို့နိုင်ငံတနိုင်ငံမှာပေါ့နော်ဟိုအနည်းဆုံးတော့နှစ်နာရီလောက်ဘဝမောတွေပြေသွားလဲမနေဘူးဆိုပြီးဟာတာကားလေးကိုရိုက်ပေးတာအလူတွေကစားဝတ်နေနဲ့လုံမန်းနေရတဲ့အဆင်မပြေကြဘူးဟိုလုံမန်းကန်ကန်နေမှာလဲဒီလိုပဲပေါ့နော်အဲ့တော့တိတ်ပြီးတော့မြင့်မြတ်မမာကြီးရည်မှန်းချက်မရှိပါဘူးအခုကတော့ဟိုရွာသားတွေရိုက်တော့ရွာကားပဲထွက်มาပေါ့ဟုတ်လား international တွေလည်းလှမ်းနေကြတယ်ပေါ့ဘာမှ international တွေလည်းဟိုမမျှော်မှန်းပါကျွန်တော်တို့ရွာသားတွေရိုက်တယ်ရွာသူရွာသားတွေဘဝအမောလေးတွေပြေသွားမယ်နှစ်နာရီလောက်ကိုယ့်ရဲ့စာဝင်နေဒုက္ခပြဿနာလေးတွေအခက်ခဲတွေနာကျင်ကြေကွဲနေရတာတွေအဲ့ဒါလေခဏလောက်မေ့ပြောက်ပြီးတော့ပြောပြောရွှေရွှေလင်းနဲ့ယုံနေပြန်ထွက်နိုင်ပြန်ထွက်သွားရင်ဒါဂျင်းတ်ပါပြီเนาะဒီလောက်ပဲရည်မှန်းပြီးရိုက်တာပါအပြောင်းလဲခြင်းကတက်ပါပြီပြောင်းလဲခြင်းတက်ပြီဦးညီတို့ဆိုရဒါမရိုက်တော့ဘူးဒါလွန်ခဲ့တဲ့3နှစ်လောက်တုန်းကရိုက်ထားတာအခုမှတင်လို့ဦးညီတို့ဆိုရင်မရိုက်တော့ဘူးဘာဖြစ်လို့လဲဆိုတော့ပြောင်းလဲခြင်းနဲ့တန်ပြီလေကိုဦးညီတို့ခေတ္တဝါဖြတ်တန်းလာတာနဲ့ဦးညီတို့ရဲ့အတွေ့အကြုံတွေနဲ့ဦးညီတို့ကြောင်းပြီးတဲ့အချိန်အမအိမ်မှာအဲ့ဒီမတိုင်တော့အကိုလင်မရရဲစခန်းရောက်တဲ့အချိန်ကဟုတ်လားဒီလိုဖြတ်တန်းလာတာနဲ့အလောက်ကန်ရှောင်းနဲ့ပါတီဝင်ပြီးလားလို့တင်းပြပါတီဝင်မှဒါတွေကိုဖြတ်တန်းလာတဲ့ဦးညီတို့ကြတော့ international ထိုးပေါက်ဖို့လည်းဘလို့မစိတ်ကိုမရှိဒီမှာပဲကိုယ့်ရဲ့ပြိတ္တပေါ့ခဏသာသမီးပေါ့ဘဝမောလေးတွေပြေသွားရင်တော်ပြီဆိုပြီးတော့ဟာတာကားတွေတဆင်တစ်ဆက်ရိုက်လာဒီအချိန်ကြတော့လဲဘာပဲပြောပြောအချိုးရအပြောင်းလဲတွေပဲလဲဖြစ်သွားပြီးခက်လဲပြောင်းပြီးပြောင်းလဲချိန်လဲတန်ပြီးဆိုတော့ဥညီတို့လည်းနားလိုက်ဘာမှတော့မပြောချင်ပါဘူးဥညီတို့ကဒါရွာသားတွေပဲပေါ့ဟိုဘိုးကြောင်လည်းမနေနိုင်ဘူးလေဦးညီတို့တော့နိုင်ငံသားသွားကြောင်းနေဖို့ဆိုတော့အောက်လန်းသွားမှပဲရတယ်။သင်မောလိုက်ရင်လိုက်မလိုက်ရင်အောက်လန်းသွားပေါ့။အခုခက်ကတော့ကြောင်းကဟိုမှာသွားနေတော့ international အတွေ့အခေါ်ကြီးမတင်နန်းကရုပ်ရှင်ဆိုလဲတင်နန်းကအမေရိကမှာတက်မယ်ဟုတ်လားစင်ကာပူမှာတက်မယ်ဘာညာပေါ့နော်။အဲ့တော့သူတို့ရဲ့အယူအဆတွေအတွေ့အခေါ်တွေအသက်အရွယ်နဲ့ international လှမ်းတာလဲလှမ်းတဲ့မှာလေ။ဥညီကတော့အားပေးပါ။ဥညီတို့အသက်ရွယ်နဲ့ဥညီတို့ဖြတ်တန်းလာတဲ့ခက်မှာတော့ငငညာသွားဘူးဆိုတာမလွယ်ဘူး။အောက်လန်းကသွားမှာပဲရ။နော်။အော်တဲမော့လိုက်ရင်လိုက်ပေါ့ဒီနှစ်လမ်းပဲရှိတယ်။အဲ့တော့ဥညီတို့ကလည်း international ဘာညာတခါမှရောင်းလို့တော့အိမ်မက်မက်မက်ဘူး။အကုတ်ပြည်တွင်းကပြိသက်တွေဟိုလုပ်ငန်းကြိုင်ငန်းနေရာတဲ့ဘယ်ကျမကြီးစီးပွားရေးလူမှုရေးဘယ်မှာမှအဆင်မပြေဘူး။ဥညီရတော့ခဏခဏပြောတယ်ကျွန်တော်ကလူဖြစ်ကျိုးမနှက်တဲ့တိုင်းပြည်မှာနေတာအဲ့တော့ဘာပဲပြောပြောခုနှစ်သားမီးနှစ်နာရီလောက်ခဏလောက်မင်းမပြောပြောကလေးနဲ့ရေမောမောလေးနဲ့ဖြတ်တန်းနိုင်ကိုတန်ပြီးဆိုဟာတာကားတွေပဲအစင်ဆက်ရိုက်ခဲ့တာမျိုးဆက်တက်ကလေးတွေဝင်နေဆိုတာကအဟန့်တားတော့ဖြစ်တာမဟုတ်ပုံစံမတူတာပေါ့
အဲတချို့မျိုးဆက်တလေးတွေရိုက်တဲ့ကားလေးတွေအရန်ကောင်းတယ်အရန်ကောင်းတယ်အင်တာဗျူးလေးတွေပဲလဲကြည့်လိုက်ရတယ်ပေါ့လူငယ်တွေပဲတော်တော်ကောင်းတယ်ဒါပေမဲ့ तू ကရဟာဇယ်တရေလောက်ပြီးတော့ရိုက်တာတောင်တရေရိုက်တယ်သူဦးကြီးလိုအံ့ဩနေဦးကြီးတသက်လုံးကဒီမြန်မာရုပ်ရှင်လောကမှာတခါမှမလုပ်ဘူးတကယ်လို့သာအဲ့ဒီလိုရိုက်နိုင်ရအရန်ကောင်းတယ်ဒါဦးကြီးရဲ့မြန်မာဒါပေမဲ့အခုမင်းသမီးက9ရက်ပေးတာလို့6ရက်ပေးတာလို့နဲ့တော်တော်တော့မလွယ်ဘူးရဟတဲ့တရက်လို့အမရိုက်တာတရက်ရိုက်တော့တော်တော်ကောင်းတာကို quality ဒါပေမဲ့အခုလက်ရှိဖြစ်နေတဲ့ဥကြီးတို့ရုပ်ရှင်လောကမှာဘလို့မှမဖြစ်နိုင်ဒါတော့နိုင်ငံညာမှာတော့ဒါဖြစ်နေပါရဟတဲ့ဒီဆိုတာရှိတယ်ဟိုတိတ်အမြင်မဟုတ်ထိုင်းရရိုက်တဲ့ဘာ one bag တို့ဘာတို့လာမှာရဟတဲ့ဒီရှိအဲ့တော့မှကိုယ်လည်းဖတ်ဘူးလားအဲ့တရက်မှာသူကရဟတဲ့လောက်တယ်နောက်ရက်ကျမှရိုက်တယ်နောက်ရက်ကျမှဆက်တင်ပြေဆုံးနဲ့ပါညာပေါ့ဦးညီတို့ဒီမှာကအဲ့ဒီလူငယ်တွေသူတို့အင်တာဗျူးလေးတွေကြီးလိုက်တော့မှဦးညီတို့သဘောကျတယ်။ကောင်းတယ်ပေါ့နော်။ဖြစ်တဲ့နာပေါ့။ဒါပေမဲ့အခုမြန်မာရုပ်ရှင်လောကနဲ့မြန်မာမင်းကြီးကရက်ကပေးနိုင်ပါ့မလား။ဦးညီတို့ကအခုကရုပ်ရှင်15ရက်အတွင်းဝင်အောင်ရိုက်ရတာလေ။အခုလူငယ်တွေရိုက်နေကြတာ။ဟိုအခုဟိုကနာမည်ရှိတဲ့လူတွေပေါ့။ဟိုတွင်ကျင်နေတဲ့လူတွေဆိုရင်ကိုထိနေရုပ်ရှင်ဆို15ရက်လောက်အများဆုံးရက်20ပေါ့အဲ့လောက်မှတကယ် international ပုံစံရဟာသေးတွေလို့ဘာတွေလို့ဆိုရင်မင်းသားမင်းမီးရက်ရက်ပေးနိုင်ပေါ့တော့မလွယ်ဘူးကောင်းတယ်ဒါပေမဲ့ဒီမှာလည်းအဲ့လိုလုပ်နိုင်ကောင်းတယ်ပေါ့နော်ဦးမြင့်